စကိုင်းတိုင်းဒေသကြီးမုံရခရိုင်မုံရမြို့နယ်ရင်းမဝင်ခရိုင်စလင်းကြီးမြို့နယ်တို့မှာတရားမဝင်ဗရောက်တုံးတွေကိုဩဂတ်စ်လ9ရက်နေ့ကပိုင်ရှင်မဲအဖြစ်သိမ်းဆည်းရမိခဲ့တယ်လို့စကိုင်းတိုင်းဒေသကြီးရဲတပ်ဖွဲ့ရုံရဲ့အကြီးအကဲအရာသိရပါဗျ။စလင်းကြီးမြို့နယ်ရွာရှိကျွော်အုပ်စုအိုမကျွော်မှာရှိတဲ့ရွှေလွန်းပြန်စစ်လီစိတ်အနီးမှာတရားမဝင်တစ်တွေတဲဆောင်လာတဲ့စစ်လီတစည်းစိုက်ကတ်ထားတယ်လို့သတင်းအရသက်ဆိုင်ရာရဲတပ်ဖွဲ့နဲ့တစ်တောအဖွဲ့ကတွားရောက်ကြည့်ရှုစစ်ဆေးခဲ့တာဖြစ်ပါတယ်။ဒီလိုစစ်ဆေးရမှာတရားမဝင်ဗရောက်တုံး73တုံးကိုရေမာမြုပ်ပြီးတဲဆောင်လာတဲ့ဟွန်ဒါအမျိုးအစားစစ်လီတစည်းကိုပိုင်ရှင်မဲအဖြစ်သိမ်းဆည်းရမိခဲ့တာဖြစ်ပါတယ်။ဒါအပြင်မုံရမြို့ရုံကြီးရက်ကွက်ဗိုလ်ချုပ်လမ်းမပေါ်မှာရဲတပ်ထားတဲ့အဖြူရောင်ရင်တစည်းပေါ်မှာလည်းဗရောက်ခွဲသား8တုံးကိုပိုင်ရှင်မဲအဖြစ်သိမ်းဆည်းရမိခဲ့ပြီးအဲ့ဒီရှင်မောင်းကတော့ထွက်ပြေးတိမ်းရှောင်သွားခဲ့တယ်လို့ရဲမှတ်တမ်းတွေအရသိရပါတယ်။ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကမုံရမြို့စုလေကုန်းရက်ကွက်ကြောက်ကလန်မီပွိုင်းအနီးမှာကားတစီထိုးရက်ထားတယ်လို့သတင်းအရသွားရောက်စစ်ဆေးရာကန်တာအဖြူရောင်ရင်ပေါ်မှာမိုးကအစိမ်းရောင်ဖုံးအုပ်ထားပြီးဇပန်ကွန်ထည့်ထားတဲ့တစ်ကားတစီနဲ့ပိုင်ရှင်မဲတရားမဝင်တစ်ပီနဲ့အိတ်တွေဖုံးအုပ်ထားတဲ့အောက်မှာတရားမဝင်ဗရောက်တရွှေတုံးစိုက်စုံ22တုံးနှစ်တသမ0.933ညတန်တွေကိုလည်းဖမ်းဆီးရမိခဲ့တာဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးမှာ2019-2018ဘန်နာယီနှစ်လီလာတာကာလအတွင်းတရားမဝင်တစ်တန်ချိန်ပေါင်း2406တသမ9256တန်ကိုဖမ်းဆီးရမိခဲ့ပြီးစကိုင်းရွှေဘိုမုံရွာကတာကလေးမော်လိုက်ခန်းတီနဲ့တမူးမြို့နယ်တို့မှာကျွန်းတစ်ပြင်ကရိုးတစ်မှာဗရောက်တမလန်းနဲ့တခြားတစ်တွေကိုလည်းဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။